นุปัญญาวุ้นสาปิโลရှင်ဘာမှကြောက်စရာမလိုပါဘူးကျမတို့ရောကကျမတို့ရဲ့ခေါင်းလေးကိုပေါ့နော်ကျမတို့ဆရာထည့်ပေးလိုက်တာလေ art for art sake ဆိုတော့ထည့်ပေးလိုက်တာအနုပညာတဲ့ဟာအနုပညာကိုပဲသစ္စာရှိရမယ်ကိုယ့်ရဲ့သမိုင်းမှတ်တိုင်ဟာကိုယ့်ရဲ့အနုပညာဆောင်ရွက်မှုတွေနဲ့ပြတ်ထန်းတယ်လို့အဲ့လိုတံပိုးထားမှုထည့်ပေးလိုက်တာပေါ့ဒီနောက်ပိုင်းကိုရောက်တဲ့အခါကျတော့ဒီ 80s လောက်ရောက်တဲ့အခါကျတော့ art for people's sake ဆိုဖြစ်သွားပြန်အောင်အနုပညာဆိုတော့ပြည်သူကိုလူကျွေးပြုဖို့ဆိုတော့ဖြစ်တာပေါ့ဆယ်ရဲ့နောက်ပိုင်း2000လောက်ကိုရောက်တဲ့အချိန်ကစပြီးတော့ဒီ industry က commercialize ဖြစ်သွားတာအပြင်ကလာတဲ့ဟိုယင်းနည်းမြုပ်နှံမှုတွေကလည်းပဲဝင်လာတယ်လေဟိုနောက်အသုံးပြုတာတွေကလည်းရှိလာတဲ့အခါကျတော့ industry တစ်ခုလုံးကအရန်စီးပွားရေးဆန်သွားတာပဲနောက် industry ထဲမှာရှိနေတဲ့အမှုပညာတွေကလည်းပဲဟိုအချိန်ဆိုတာရောင်းစားရမယ်ဆိုတဲ့ concept ပြသွားတယ်3ရက်ဆိုရင် 0 9ရက်ဆိုရင် 0 တနေ့လဲဆို 0 အဲ့လိုကိုဖတ်တက်ကိုဈေးဖြတ်တာပေါ့နော်ကျမတို့အနေနဲ့ကတော့လေဟိုကိုယ့်ရဲ့အမှုပညာဆိုတာတန်ဖိုးဖြတ်လို့မရပါဘူးဟိုကိုအလကားခကြီးငွေမရလုတ်ပေးလိုက်လဲပဲကိုယ့်ရဲ့အမှုပညာမှာတန်ဖိုးရှိရလို့ကျမတို့ယူဆတာပေါ့နော်ခုနောက်ပိုင်းကျတော့ဒီ concept တွေအတွေ့တွေကပြောင်းသွားတဲ့ခါကျတော့အမှုပညာတွေတွေကလည်းရောင်းကုန်နေလို့ဖြစ်သွားရုပ်ရှင်ဆိုလဲဒီတော့မယ်ဟိုဗမာပြားအခင်းရဲ့အခက်ရဲ့အဖြေရဲ့ပေါ့အဖြေကြီးထိပါပေါ့နော်ဟိုကြည်ကျင်တယ်လို့ထင်ပြီးတော့ဒီ mainstream ကလူတွေကလည်းအဖြေကြီးထိပါပြတာပေါ့ကျမတို့ကတော့ art house ကိုပို့ကြိုက်တယ်လို့ commercial ရုပ်ရှင်နဲ့ဆိုင် art house movie ကိုပို့ကြိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ art house movie မှာဟိုအဖြေမလို့ခြင်းလာမပြောနဲ့ကိုဖတ်တာကိုစဉ်းစားခြင်းနဲ့အဲ့တော့စဉ်းစားကြည့်ရတဲ့ဟာမျိုးကြိုက်တယ်လေအဲ့တော့အဲ့ဒီ art house film နဲ့ဟိုတဲ့ commercial movie နဲ့မှာအဖြေဟိုပါတခါတည်းပေးတဲ့စနစ်ကြီးကိုလှုပ်လိုက်တဲ့ခါကျတော့လူတွေအားလုံးကဟိုအဖြေကိုတန်းတည်တာမျိုးကြိုက်တယ်အဲ့တော့ result oriented ပေါ့အဖြေရဖို့အတွက်ပဲအားစိုက်တာပေါ့တကယ်မသိဘူးတကယ် knowledgeable မဖြစ်ဘူးနောက်ဖြန့်ကျက်ပြီးတော့စဉ်းစားသုံးသပ်မှုတွေမရှိဘူးလေအဲ့တော့ next wave ကတော့စနေပါပြီဒါဝင်းမြောက်စွာနဲ့ကြိုးဆိုရမှာဖြစ်ပါတယ်ဟိုဒီမှာထင်တယ်2025လောက်ဆိုရင် new wave အသစ်တစ်ခုထွက်လာမှာလေအဲ့ခါကြလို့ရှင်2030မှာကျမတို့မှာ national developmentplan ရှိရလေအဲ့ plan ကြီးထဲမှာ creative industry အနေနဲ့ရုပ်ရှင်ဟာလည်းပါသွားဖို့မျှော်လင့်တယ်ပေါ့ဟို2008ခု13ခုလားအဲ့လောက်ခရေက creative industry ဆိုအဲ့ national plan ထဲမှာထည့်တာလိုက်ထည့်တာသူတို့ကသိနာမလဲဘူး creative industry ဆိုတာဟာ industry ဆိုရင်မိကိုထွက်နေတဲ့စက်ယုံလို့မြင်တာ哦တကယ်တမ်းကျတော့ကိုရီးယားနိုင်ငံထူထောင်သွားတာ creative industry နဲ့ထူမှာယင်းနည်းမြုပ်နိုင်ပြီးတော့ထူထောင်သွားတာအဲ့တော့အဲ့ဒါကတော့2025လောက်တော့မျှော်လင့်တာပဲ30လောက်ဆိုရင်တော့ track တစ်ခုပေါ်ရောက်ပေါ့နောက်2050ဆိုလို့ရှိရင်ထောင်စုနှစ် UN ရဲ့ Millennium Goals ရဲ့လေအဲ့ Goals ကြလို့ရှိရင်တော့ကိုထိတ်ကရောက်နေအောင်လုပ်ကြပေါ့ပိတာကျမရဲ့သားသမီးတွေလက်ထက်အထီကိုကျမတို့လုပ်ပေးနိုင်တဲ့အနေထားရှိရဆိုတော့လေဟိုအမှုပညာဝန်းစားပြေလို့ရှင်ဘာမှကြောက်စရာမလိုပါဘူးကိုယ့်ရဲ့ဘဝရဲ့အစလားအဆုံးလားဆိုတာကိုယ်သိဖို့လိုတယ်လို့ထင်ပါတယ် Is it a beginning or the ending ပေါ့နော်ဒါဟာဘဝတစ်ခုရဲ့အစလားဒါဘဝတစ်ခုရဲ့အဆုံးလားဆိုတာကိုမြင်ထားဖို့လိုတယ်အဲ့လိုမြင်နိုင်မှသာလျှင်အမှုပညာဝန်းစားပြေလို့တက်လွန်ကောင်းရင်အမှုပညာကာလရှည်ကြီးကိုလမ်းလျှောက်နိုင်တယ်။နှုတ်မဆိုလို့ကတော့ခဏတစ်ဖြုန်နဲ့ပဲပြီးသွားတာပါပဲ။ဟုတ်လိုင်းများလို့ပဲလေတလိုက်ကြလိုက်ကသိဉာဏ်လုံးအားကြီး